နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာစက်တင်ဘာ10ရက်နေ့ကစလို့ဥရောပနဲ့အမေရိကန်ခီးစဉ်တွေကိုတွားရောက်ခဲ့ပြီးခီးစဉ်တွင်ဗြိတိန်ဝန်ကြီးချုပ်ထရီဇာမေအမေရိကန်သမ္မတအိုဘားမာတန်ယုံအရာရှိတွေနိုင်ငံတကာထိပ်တန့်အရာရှိတွေပြင်အမေရိကန်ရောက်မြန်မာအတိုင်းဝိုင်းနဲ့လည်းတွေ့ဆုံမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်80ကြိမ်မြောက်ကမ္ဘာကုလသမဂ္ဂအထွေထွေညီလာခံမှာတက်ရောက်မိန့်ခွန်းပြောကြားခဲ့သလိုဒီခီးစဉ်ကြောင့်အမေရိကန်ရဲ့စီးပွားရေးပိတ်ဆို့မှုတွေဖယ်ရှားနိုင်ခဲ့ပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ဒီခီးစဉ်ဟာယာနှုံးပြေအောင်မြင်မှုရခဲ့တယ်လို့မြင်မိသလိုအားရဝမ်းသာမိတယ်လို့လာရောက်ကြိုဆိုတဲ့ဒေါညွတ်မေတာကပြောပါတယ်ကျွန်တော်သဘောထားကတော့ကျွန်တော်တို့ကောင်းကင်ဒေါအောင်ဆန်းစုကြည်လို့ရက်ကအရင်မှန်ကန်ပါတယ်ဖြစ်ရောလာလေးပူကောင်းပါတယ်ကျွန်တော်တို့နိုင်ငံစီးပွားရေးတိုးတက်ဖို့အတွက်ကိုဒီဖြစ်ရောလာလေးရဲ့ခါကြတော့ကျွန်တော်တို့ပူပြီးတော့စီးပွားရေးတိုးတက်လာလိမ့်မယ်လို့ကျွန်တော်တို့မြင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကျင်တတ်တာတော့အများကြီးပါပဲဒီကျင်တဲ့စီရတော့ကျွန်တော်တို့ငေါဆောင်ရဲ့ခီးစဉ်တွေကကျွန်တော်တို့တခြားလူကြည့်နေပါတယ်ကျွန်တော်တို့လေးလာနေပါတယ်အဲ့ကြတော့ကျွန်တော်တို့ငေါဆောင်ရဲ့ခီးစဉ်တွေကရောက်တဲ့နေရာထဲမှာအောင်မြင်မှုအများကြီးရတယ်လို့လည်းကျွန်တော်တို့ထပ်သားပါတယ်လူလူခေါဆောင်ဟာအမေရိကန်ပြည်ထောင်စုခီးစဉ်အတွင်းမှာနားချိန်နှဲပါတာကြောင့်ပင်မနွမ်းနေနေပြီးစားချိန်တောက်ချိန်မမှန်တာကြောင့်လဲအစာအိမ်ရောင်ရမ်းနေတယ်လို့ထုတ်ပြန်ထားပါဗျ။ကွန်ပျူတာအကြည့်များတာကြောင့်အရိုးကြီးပေါင်းတက်တာတွေ့ရပေမဲ့ကျန်းမာရေးအခြေအနေအထူးစိုးရိမ်စရာမရှိဘူးလို့နိုင်ငံတော်အတိုင်ပင်ခံရုံးကထုတ်ပြန်ခဲ့ပါဗျ။အမေကိုကျွန်တော်တို့ကအသက်ကိုရာကျော်ရှိခြေသေးခြေပါတယ်။ချိန်ပြည့်ပဲကျွန်တော်တို့ဝိုင်းဝန်းစုတောက်ပဲသူ့ရဲ့ကျန်းမာရေးအတွက်ကိုအမေနဲ့စုတောက်ပေးနေပါတယ်။ကျမတို့ကောင်းဆောင်တွေကျမတို့ကျန်းမာရေးကတော့တော်တော်လေးစိတ်ကူပါတယ်။ဒီကျမတို့အတိုင်ပင်ခံပုဂ္ဂိုလ်ကျန်းမာစီရှင်ပါတယ်ကျမတို့။ဒီခီးစဉ်မှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့လှုပ်ဆောင်ချက်အားလုံးကကောင်းမွန်ပြီးစီးပွားရေးပိတ်ဆို့မှုတွေကိုဖယ်ရှားနိုင်ခဲ့တာကတော့မြန်မာနိုင်ငံစီးပွားရေးဖွံ့ဖြိုးမှုအတွက်အကောင်းဆုံးလှုပ်ဆောင်ချက်တစ်ခုဖြစ်တယ်လို့ကိုရန်အောင်စိုးကသူ့အမြင်ကိုပြောပြပါတယ်ကျွန်တော်အမြင်ကတော့ကျွန်တော်ကတော့ဟိုအဲ့လိုဟိုပါပေါ့နော်ဒီစီဝါရေးပိတ်ဆို့တာတွေအဲလွတ်သွားတာကိုကျွန်တော်တို့ကတော့အတိုင်းမသိဝမ်းသာရဲကြိုးဆိုတဲ့ကိုနော်ဒါကတော့ကျွန်တော်တို့ပဲအပိုင်ပေါ့နော်သူတို့ဘက်ကဘလို့စိတ်မျိုးလဲဟိုကန့်ွက်တယ်ဆိုတော့ကျွန်တော်ကတော့ပြောလို့ပေါ့နော်ဒါတော့ကျွန်တော်တို့ဘက်ကတော့ဟိုဒီပေါ်မှာကျွန်တော်တို့ထောက်ခံတယ်နော်အာရာနှုန်းပြပဲဗျာသူလုပ်ခဲ့တဲ့ဟာတွေကတော့ဟိုရာနှုန်းပြအောင်ရင်တော့ပဲကျွန်တော်ယူဆတယ်ဗျာ